ကတော့ဒီကားမညီမမတက်ဘူးပေါ့နော်ဒီမှာ9နှစ်ရှိပြီပေါ့လောက်တန်းဒါအခုမှညီမ try ပို့တာပေါ့အာစိတ်ဝင်စားတဲ့အတွက်ကြာလာရောက်တက်ရောက်ဖြစ်ကြပါဟုတ်အခုဆိုရင်စိတ်ရောက်ရှာရယ်ပေါ့အနုပညာမလုံနေတဲ့သူနဲ့လုံနေသူဟာဒီပွဲလာကြရန်ဆက်လို့ရှာရယ်ညီမအနေနဲ့လေးလာစရာတွေအများကြီးတွေ့မယ်လို့လည်းညီမချင်ပါတယ်ဟုတ်ရင်ခုန်နေမနေ့ကဆိုတော်တော်ရင်ခုန်နေပြိသက်တွေရဲ့ feedback ပေါ့နော်ဟိုတော်တော်များများကလည်းတော်ရယ်တို့ပြောကြတယ်အဲတကယ်ပညာရှင်ကြီးတွေကြတော့လည်းဟိုလူသေးတယ်ပေါ့အဲနည်းနည်းလေးဟိုတကယ် heavy sin နေဆိုနည်းနည်းလူသေးတယ်ပေါ့လို့တွေပြောကြတယ်ပေါ့ဘယ်လိုပဲဖြစ်ဖြစ်ညီမဝေဖန်ပေးတဲ့အတွက်အဲနော်ဖွဲ့ထားဆိုပြီးမြင်ပြီးတော့ဝေဖန်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်စူးစမ်းရအောင်မယ်လို့တော့ထင်တယ်အားရခဲ့တဲ့ခံနေလည်းရှိပါတယ်ဟုတ်ပညာရှင်ကြီးကလည်းညီမပြီးသွားပြီပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးညီမမနောက်နာရစရာတော့မရှိဘူးရှေ့ဆက်သွားဖို့ပဲရှိပါတယ်ရှင်ဟုတ်ကဲ့ဇလန်တွဲထရိုက်ဖို့ရှိတယ်ပြီးလို့ရှင်ရိုက်ထားတဲ့ရုပ်ရှင်ကားယုံတင်ဖို့ရှိပါတယ်ရှင်အမဖေးပါပါဟုတ်အခက်ခဲကတော့ဘာသာစကားလေးပါပဲညီမတို့အကုန်လုံးကစစ်ပြရပါတယ်ဟုတ်ကဲ့ပရိသတ်တွေအားလုံးကျေးဇူးများကြီးတင်ပါတယ်အပေးပေးရတဲ့ဝေဖန်ပေးရတဲ့ရောပထမဆုံးဇလန်တွဲဖြစ်တဲ့အတွက်ကြောင့်အမားတွေပါလို့ရှင်လည်းဖြည့်ဆွတ်ပြီးတော့ကြည့်ပေးကြပါလို့ဒီထက်ပိုမျိုးကြိုးစားသွားပါမယ်လို့ပြောချင်ပါတယ်ရှင်